အားလုံးကိုမင်္ဂလာနံနက်ခင်းပါနော်ပျော်ရွှင်သောနေ့ဝမ်းမြောက်သောနေ့ဖြစ်ပါစေပျော်ရွှင်သောခရစ်စမတ်ကာလဖြစ်ပါစေနော်ကျမ်းမာချမ်းသာကြပါစေနော်သတင်းကောင်းတွေကြားရပါစေလှုပ်သမျှအောင်မြင်ပါစေယေရှုနာမဖြင့်ကောင်းချီးပေးပါရစေနော်ဒီနေ့ကျွန်တော်ဘဝကိုကောင်းချီးဖြစ်စေဆုံးအရာနှစ်ချက်ကိုကျွန်တော်ပြောပြခြင်းနဲ့ကျွန်တော်ဘဝကိုအရာကောင်းချီးဖြစ်စေဆုံးအရာနှစ်ချက်ကိုကျွန်တော်ပြောပြပါခြင်းနဲ့နံပါတ်1တက္ကပါလဲဆိုရင်ယူပါယုံပန်းတိုင်ရှိခြင်းဖြစ်ပါတယ်နော်ကျွန်တော်ပန်းတိုင်ကပါလဲဆိုရင်ကျွန်တော်ပန်းတိုင်ကနော်ဒီလိုကိုပါတာပြောင်းဖို့မဟုတ်ဘူးနော်ခရိယန်ထဲတွင်းဖို့မဟုတ်ဘူးကျွန်တော်ပန်းတိုင်ကယေရှုရဲ့အလင်းတင်လို့ရသွားဖို့ဖြစ်တယ်နော်ဆိုတော့တခင်ယေရှုကခရိယန်ပါတာကိုလာမထောင်ဘူးနော်လူကလည်းနောက်မှပါတာဆိုတာဖြစ်လာတာနော်ဆောင်းရရှောင်းရကျင့်ဝတ်ထုံးစံတလိဆိုတာပေါ်လာတာတကယ်တော့ယေရှုကပါတလိမှလည်းလာမထောင်ပါကျင့်ဝတ်မှလည်းပညာမှလည်းမထောင်ယေရှုကပါလို့လဲဆိုရင်လူတွေကိုတမန်တရားလာပြတာအလင်းလာပေးတာနော်တစ္ဆာတရားအမှန်ကိုလာပေးတာဆိုယေရှုကတစ္ဆာတရားအမှန်ကိုတည်ဆောင်လာတာဖြစ်တယ်လူတွေကဘာသာရေးဆိုပြီးလှုပ်လိုက်တာဖြစ်တယ်နော်ဒါကြောင့်မို့ကျွန်တော်ပြောပြမယ်ကျွန်တော်ဗုဒ္ဓနဲ့စိတ်ဝင်စားဖို့ခရစ်ယာန်နဲ့စိတ်ဝင်စားဖို့ကျွန်တော်စိတ်ဝင်စားတာကအနစ်ချုပ်ပေါ့နော်တမန်တရားကပါလဲဆိုတာကျွန်တော်တည်ပြီးနောက်ပိုင်းမှာဒီနှုတ်ကိုကျွန်တော်ကအလင်းပေးတာနော်ပမာပြီးတစ်ခုလုံးကိုကျွန်တော်အလင်းပေးဖို့ယူပါယုံရှိတယ်ဘယ်ဘာသာပဲဖြစ်ဖြစ်ပေါ့နော်ဘယ်ဘာသာဝင်ပဲဖြစ်ဖြစ်ဒီနော်အလင်းရစေခြင်းနဲ့ပညာရစေခြင်းနဲ့เนาะတမန်တရားအစစ်ကိုသိစေခြင်းနဲ့နှလုံးသားကျွန်တော်ရှိတယ်ဒီယူပါယုံကျွန်တော်ရှိတော့ကြောင်းကျွန်တော်နီးမျိုးစုံနဲ့ဒီနော်စီလာတာဖြစ်တယ်เนาะဒီနော်ကျွန်တော်ဗီဒီယိုကြည့်တယ်ဆိုတာကမတော်တဆမဟုတ်ဘူးเนาะဖခင်ကဒီနော်ကိုကျွန်တော်ဗီဒီယိုကိုဝင်ကြည့်အောင်ဖခင်ကလုပ်တာဖြစ်တယ်เนาะနီးမျိုးစုံနဲ့ဒီနော်စီကျွန်တော်တွားတယ်တောချူတောင်ကြားเนาะကျွန်တော်တောထင်းနဲ့အခုမှပြန်လာတာเนาะဆိုတော့တစီလုံးဖုံတွေပဲကားနဲ့ဖုံအထဲမှာလဲမန်တီချာပိတ်တောင်ဖုံဝင်တယ်တက်လားအော်လူလဲမိခိုးအနံ့လေပြန်လာတဲ့အခါမှာလေတကိုလုံးမိခိုးအနံ့ရလာတယ်เนาะဆိုတော့တကယ်တော့ချူတောင်ကြဘာလို့ကျွန်တော်သွားလဲဒီလားအဲ့မှာလူတွေရှိတယ်လေအဲ့မှာဝိညာဉ်ရှိတယ်လေเนาะအဲ့ဒီဝိညာဉ်ကိုကျွန်တော်ချစ်တယ်လေတနာတယ်လေသူတို့ကိုလူမြောက်စေခြင်းနဲ့နှလုံးသားနဲ့သွားတာလေเนาะဆိုတော့ကျွန်တော်ကအခုအလုပ်လုပ်တာကကျွန်တော်ပတ်စံချမ်းသာဖို့เนาะပါနဲ့မှာမြန်မြန်ပတ်စံစုဖို့မဟုတ်ဘူးเนาะလူတွေမြတ်မြတ်အလင်းရဖို့လူတွေအိမ်တိုင်းမှာချမ်းသာရမယ်စိတ်ချမ်းသာရမယ်ကြမ်းမာချင်းတိုးပွားရမယ်เนาะကြမ်းမာချင်းတိုးပွားရမယ်စိတ်ပျော်ရွှင်မှုတိုးပွားရမယ်ငြိမ်သက်ခြင်းတိုးပွားရမယ်ချစ်ချင်းမေတ္တာတိုးပွားရမယ်เนาะစီးပွားရေးရွှင်ွေယတနာတိုးပွားရမယ်เนาะဆိုတော့အိမ်တိုင်းအိမ်တိုင်းတိုးပွားခြင်းရှိရမယ်ဒီယူပါယုံကျွန်တော်ရှိတော့ကြောင်းဒီနှုတ်ကိုကျွန်တော်လုတ်တဲ့အခါမှာကျွန်တော်အရန်ကောင်းကြီးဖြစ်တယ်ပန်းနိုင်မှာနှစ်ခုရှိတယ်เนาะတစ်ခုကတော့ตุ้มปูราเนาะตะคูก็ซวยอยู่ล่ะเนาะสอตุ้มปูราสอดาก็จ้าสาแท้มาจิเนาะឧបมาสุยโมเชสุยอีจิบีไม่ตั้วฉิมุบาผิดเลยตูหลุตัดแค่ดะเลตูหลุตัดแค่တော့จ้องตูก็จောက်เดไอ้หลุตัดหมู่จ้องตูก็เปียไม่ตั้วฉินในคามาพยาก็ตูก็อ้ามาขันชะไปเลยเนาะไม่จောက်เนะเดนินหลุตัดตาตีดาอาลงตีไอ้ตีดะหลุอาลงตีตั้วบีสอบิรตูก็อีจิบีเปียนปูราเนาะยอตัดหลุริตัมปองมะสออาสาข้องบาฉินปีเนเกพูသူမှယူပါယုံရှိတယ်လေသူမြင်တဲ့ယူပါယုံကအဲ့ဒါပဲလေယူပါယုံရှိပြီးသားဖြစ်တယ်ဒါပေမဲ့သူကတွန်းခံရတယ်ကြောက်လားအကူတွေကရေတွင်းထဲမှာတွန်းချတယ်เนาะနောက်ဆုံးတော့ဂျွန်ဘွားရောက်သွားတယ်သူများရဲ့အိမ်ဖော်ဘွားရောက်သွားတယ်เนาะအိမ်ဖော်မှလည်းအကြည့်မကောင်းသူ့ကိုထောင်ထဲတွန်းချတယ်တွင်းနဲ့နောက်ဆုံးတော့ထောင်ထဲပြုတ်ချသွားတယ်ရေတွင်းထဲပြုတ်ချသွားနောက်ဆုံးတော့ဘယင်းနန်းတော်ထဲပြုတ်ချသွားတယ်ကြောက်လားတွင်းနဲ့နောက်ဆုံးသူအမြင့်ဆုံးတက်သွားတဲ့ခါမှာပါဖြစ်သွားတယ်တိုင်းပြည်အဲ့ဒီအစ်ကြီးမှရှိတဲ့တိုင်းပြည်အားလုံးဟာခုနှစ်အစာခေါင်းပါမယ်ဆိုဘုရားကတည်တော်ကြောင့်သူ့ကိုဆေးလွတ်တာတူတာမရှိဘူးဆိုရင်ဂျူးလူမျိုးဆိုတာမရှိတော့အမျိုးသုံးကုန်ပြီကျွန်တော်ပြောပြမယ်နော်သူမရှိရင်ယေရှုဆိုတာမွေးဖွားစရာအကြောင်းမရှိဘူးဂျူးလူမျိုးကအရာအရေးကြီးတယ်ဘာကြောင့်လဲယေရှုကအဲ့ထက်မှမွေးလာမှဖြစ်တဲ့အတွက်ကြောင့်ဂျူးလူမျိုးကိုလည်းကြေခဲ့တယ်လူတန်းပေါင်းများစွာဆိုတာကိုလည်းအစာခေါင်းပါခြင်းနဲ့ကြေနိုင်တာသူကလည်းယူပါယုံရှိတော့ကြောင့်တွန်းတာနော်နောက်တစ်ခုကယောနာတွေ့လားမတော်ချင်မှုတွန်းတာလေဖះတွန်းတာလေနော်ထွက်ပြေးတယ်နော်ဖះကဟုတ်တယ်နော်တင်းဘောပေါ်နဲ့တွန်းချတယ်ပြီးတဲ့ခါမှငါးကြီးပိုက်ထဲရောက်သွားတယ်နောက်ဆုံးတော့မတော်ချင်တဲ့နိနေဝေရောက်သွားတာပဲဟုတ်တယ်မလားမပြောချင်ဘူးစိတ်ဆိုးဆိုးနဲ့ပြောတာမြ мян ပြီးပါစေဆိုပြီးတော့နော်တကယ်နော်တပတ်စာပြောမဲ့ဟာကိုနော်ခဏလေးနဲ့ပြီးအောင်တော့သူပြောနေတာပြီးပြီးပြောတာနော်မြ мян နောင်ကြားကြားဟေးနောင်တမရရင်ဖះစီမဲ့ဒီလိုပဲပြောတာကိုတပီလုံးနောင်တရသွားလေဟုတ်တယ်မလားကြည့်လေ तू မလုပ်ချင်ဘူးလေတွန်းတယ်နော်ဆိုတော့တခါကတီတီတွန်းကိုတခါမိပါကတွန်းတယ်တလား
ကိုဆရာဝန်မဖြစ်ချင်ဘူးဒီအလုပ်မလုပ်ချင်ပါဘူးဆိုတာမိဘကတွန်းနေဆရာသမားကတွန်းနေအတိုင်းဝိုင်းကတွန်းနေနင်ဒီအလုပ်ပဲလုပ်ရမယ်ဒီခီးတွားရမယ်ဆိုတွန်းနေအရာကအားသိမ့်မရှိဘူးဆွဲတဲ့အရာဖြစ်ရမယ်နော်ဘာဖြစ်လို့ကျွန်တော်မနဲ့ဆော့ဆော့ထလာတိုင်းမှာပြင်းတော့အလင်းပေးချင်တယ်လေကျွန်တော်ဆွဲတဲ့အရာရှိလေနားလေလားပမာပီတပီလုံးမှာရှိတဲ့လူတွေဘယ်လိုလွတ်မြောက်မလဲအလင်းတွေဘယ်လိုရကြမလဲအချိန်တိုတိုလေးအသွေးမှာသူတို့အလင်းရအောင်ဘယ်လိုလုပ်မလဲနော်ပြီးတော့ပါတာတိုင်းကြည့်လို့ရအောင်ဘယ်လိုလုပ်မလဲเนาะဒီလူမျိုးပါတာမခွဲခြားပဲနဲ့เนาะပါတာတိုင်းကြည့်ပြီးအလင်းရအောင်ဘယ်လိုလုပ်မလဲကျွန်တော်အမြဲတမ်းအားရှိတယ်လေးနားလေတာအခုဆိုရင်ကျွန်တော်ကြည့်တော့မနေ့ကဆိုရင်ကျွန်တော်စီမှာအမျိုးသမီးတယောက်ရောက်လာတယ်ပြောင်းနေတာနေ့30ရှိပြီเนาะအဲ့မှာသူယောက်ျားကမယုံကြည်သူတခြားပါတာဝင်တခြားပါတာဝင်ကျွန်တော်ဟာကြည့်ရင်ကြည့်နေသူမိန်းမကိုပြီးကြည့်တာသူမိန်းမကယုံကြည်သူယောက်ျားရပြီးမှတလားယောက်ျားက तू ကအာຢາທູມາຕັດມາໂຊລູນາເລລາໂຮຄຣຽມພິຍຢາທູມາຕັດປູໂຊໄປລະຄຣຽມມາພິຍເຢບູນານົາຊົງເນາະຄຣຽມມາພິຍເຢຍໍມາກາຢາທູແລະປຽກຊີບາຍແລະປຽນົາຊົງເນາະຈົນຊີຍောက်ລາດາເນາະມາຈາຄິນຕູ້ອຈອງຈົນອາມີດຽບໍຕິມເບເມສໍເນາະຈົນບາປ ્યો ຊິນແລະສຸຍິນອະຄຸຕະເກບໍເນາະທີມາໂຮຄຣຽມແບບໍ່ຮູ້ເບນະແບບາດາມາໂຊຈົນອົກສາວິນຈີ້ອອງວິນຈີ້ປິລະອະລິນຍາຕົວຜູ້ອະຍີຈີ້ເນາະຈົນປ ્યો ປຽມເນາະຕິມພຸດທະພະຍາແລະອະລິນລະໄປດາເນາະလာတုန်နော်တင်းကလာတုန်မလာနဲ့မလာနဲ့ဒီတရားမကြည့်နဲ့ငါးပါးတိရလုံပြီးဆယ်ပါးတိရဆယ်ပါးလုံရင်တော့အများကြီးပဲခရိယံနဲ့တိလို့ပဲပြညတ်တော်ဆယ်ပါးလုံရင်လုံထားနေပါတော့ပြညတ်အများကြီးရှိတဲ့နဲ့300ကျော်လား600ကျော်လားရှိတဲ့နဲ့ဆောင်ရမယ့်အရာ300ရှောင်ရမယ့်အရာ300တတ်တော့ရှိတယ်နော်200 300ကျွန်တော်600ကျော်ရှိတယ်နော်ဆိုတော့ဒီလမလာနဲ့เนาะပုဗ္ဗဖခင်ကတင့်ကိုပြောတာဒီလမလာနဲ့မင်းတို့မကြည့်နိုင်ဘူးငါလို့မကြည့်နိုင်ဘူးဒီလမလာနဲ့တင့်ကိုတွန်းတာယေရှုကဆွဲတာငါလမ်းလာတော့ငါလမ်းကကြင့်စရာမလိုဘူးเนาะဆောင်ရဆောင်ရဘာမှမရှိဘူးငါ့ကိုယုံကြည်လိုက်ယုံနဲ့တင်းတို့လူမြောက်သွားမယ်ဆိုပြီးတော့ဆွဲတာเนาะယေရှုကဆွဲတာပုဗ္ဗကတွန်းတာเนาะရှောလမုန်မင်းကြီးကတွန်းတာသူသွားပြီးပြီเนาะပညာလိုင်းနားလေလားမိမလိုင်းငွေလိုင်းနာမည်ကျော်လိုင်းတဲ့အကုန်စုံပြီးရှောလမုန်လောက်လောကမှာကြွယ်ဝတာဘယ်သူမှမရှိဘူးရှောလမုန်လောက်ချမ်းသာတာဘယ်သူမှမရှိဘူးရှောလမုန်လောက်မိမပေါ်တာဘယ်သူမှမရှိဘူးမိမပေါင်းတထောင်ယူထားတာရှောလမုန်ပညာကနားလေလားဒီလမလာနဲ့ဒီလကအနတ္တရှိဖြစ်တယ်ဘာမှမလာနဲ့လို့သူကတားတာနော်အရင်သွားပြီးမှတားတာယေရှုကဆွဲတာနော်လာခဲ့လို့ပြောနေတာပြတ်တကြောင့်မို့ဒီနေ့ကျွန်တော်ဒီနေ့ကိုလေယေရှုရဲ့အလင်းရစေခြင်းနဲ့နော်ဟိုပါတာပြောင်းတာတက်လေဟိုပုဗ္ဗပါတာကနေခရိယံပါတာပြောင်းတာတက်ယေရှုရဲ့အလင်းကိုတကယ်ရစေခြင်းနဲ့နှလုံးသားနဲ့ကျွန်တော်ဒီနှုတ်ကိုပြီးတဲ့အခါမှာအရာအားရှိတယ်နားလားဆိုတော့ကျွန်တော်ကိုကျွန်တော်ဘဝကိုလေအရင်တုန်းကပတ်စံမရှိတော့တည်းအလုပ်ပဲလုပ်တယ်အခုချမ်းသာသွားပြီစိန်ခံလို့ရတယ်နားလားဘယ်ပဲတော့စိန်ခံလို့ရတယ်ကျွန်တော်နေရာတကာစားလို့ရတယ်ကြိုက်တဲ့နေရာတွားလို့ရပါကျွန်တော်အခုချမ်းသာသွားပြီဒါပေမဲ့ချမ်းသာသွားရင်ဒီအလုပ်ကျွန်တော်လုပ်တယ်နားလေလားဆိုတော့ငွေကြေးရတာတဲ့ပုံမြင့်တဲ့အလုပ်ကိုလုပ်ရမယ်เนาะအဲ့ဒီဘာနိုင်ကလူတွေကိုကဲတဲ့အလုပ်လူတွေကိုချစ်တဲ့အလုပ်လူတွေကိုအလင်းပေးတဲ့အလုပ်ကိုဒါကကျွန်တော်ကအရန်ကောင်းချီဖြစ်စေတဲ့အရာတစ်ခုဖြစ်တယ်။နောက်နံပါတ်2တဲ့ချက်ကယုံကြည်ခြင်းကျွန်တော်အလုပ်လုပ်တဲ့အခါမှာယုံကြည်ခြင်းနဲ့လုပ်တယ်เนาะသူများဖိတ်မှမဟုတ်ဘူးပတ်စံရမှမဟုတ်ဘူးကျွန်တော်သွားတဲ့နေရာဆိုပတ်စံမရဘူးပတ်စံပေးရတယ်เนาะတောကျတောင်ကြားသွားရတယ်ကြင်ယူထဲမှာသွားရတယ်เนาะသူတို့ကိုကိုကဆရာကြည်တယ်လားသူတို့ကိုဟိုးဖားပြီးဝင်ရတယ်အောက်ကျောခံပြီးဝင်ရတယ်ပါကြောင့်လေသူတို့လူတွေမှာเนาะသူတို့လူတွေလူမြောက်ဖို့เนาะအလေးနဲ့ကြားရဖို့တရားဟောရဖို့လက်ဆောင်တွေပေးရတယ်เนาะပတ်စံတွေပေးရတယ်ပြီးမှကျွန်တော်ဝင်သွားတယ်เนาะဆိုတော့အောက်ကျောခံပြီးဝင်သွားပါကြောင့်လေသူတို့မှာရှိတဲ့လူတွေကိုလူမြောက်ဖို့အတွက်ကျွန်တော်အလင်းသွားပေးဖို့ဖြစ်တယ်เนาะဒါကြောင့်မို့ဒီနေ့ကျွန်တော်ပြောပြမယ်เนาะဆိုတော့ယုံကြည်ခြင်းနဲ့သွားเนาะငိုငါတိခီးသွားပတ်စံဘယ်လောက်ရမလဲသူတို့ငါပတ်စံဘယ်လောက်ပေးမလဲမလိုဘူးကျွန်တော်ပြောပြမယ်เนาะပတ်စံအခနဲ့သွားရင်အခပေးရမယ်ဩကျွန်တော်ပြောပြတော့ချက်ပြောပြမယ်เนาะကျွန်တော် property လာစားမရှိဘူးကျွန်တော် property ပတ်စံမပေးဘူးပတ်စံပေးလိုက်ရင်မစွမ်းတော့မမီတော့စုကြည့်စုမစွမ်းတော့အဲ့ဒါမှတ်ထားနော်တင်းစွမ်းချင်းဘယ်တော့မှပတ်စံမယူနဲ့အခမယူနဲ့နားလေလားဒီနေ့ကျွန်တော်နောက်လည်နေတဲ့ဆန်းခွန်နော်အပန်းမီတော့တို့အခမယူဘူးနော်တပြားမှမယူတဲ့ခါမှာတို့အရန်စွမ်းနဲ့နားလေလားတင်းပတ်စံယူလိုက်မစွမ်းတော့ကျွန်တော်တည်တယ်နော်ကျွန်တော်ကလာကူတဲ့လူတွေကျွန်တော်ပတ်စံမပေးဘူးနော်ဆိုတော့တို့ကိုပြုဆိုလေသူတို့စွမ်းသွားတာစုကြည့်စုစွမ်းသွားတာเนาะဒါတော့ချက်ပြောပြမယ်เนาะဒီနေ့တင်အခါယူပြီးတွိုင်းမစွမ်းတော့နားလေလားဒီတရားဟောပွဲမှာငါ့ကိုဘယ်လောက်ပေးမလဲတင်90ပေးတင်100ပေးတင်အခါယူပြီးတွားကြည့်တင်တရားဟောချက်မစွမ်းတော့ဘူးသူများမပြောင်းလဲတော့ဒါကြောင့်တွားတဲ့ခါမှာအခါမယူနဲ့เนาะ
သူတို့စေတနာရှိတယ်လို့ပြီးမပြီးနဲ့မတောင်းနဲ့โอเคเนาะမတောင်းဆိုနဲ့เนาะအဲ့ဒါဆိုတင့်တရားဟောချအယံစွမ်းမယ်နားလည်လားအယံစွမ်းနဲ့အယံထက်တယ်ဝိညာဉ်အယံအလုံးလုံးတယ်เนาะဒါကြောင့်အဲ့ဒါတော့ချက်ပြောပြမယ်เนาะအမှုတော်ဆောင်လေးเนาะအခယူပြီးတွားရင်တင့်တရားဟောချမစွမ်းတော့တကူမရှိတော့ဒီအခမယူပြီးတွားကြည့်เนาะပြီးကန်ချစ်တဲ့တွားကြည့်တင့်ရဲ့တရားဟောချအယံစွမ်းလာမယ်โอเคเนาะကဲနောက်ဆုံးတစ်ချက်နံပါတ်နှစ်နံပါတ်တစ်ကကျွန်တော်ကိုပန်းတိုင်ရှိတယ်ပန်းတိုင်မှာမျိုးရှိတယ်တွန်းတဲ့ပန်းတိုင်ဆွဲတဲ့ပန်းတိုင်โอเคเนาะဆိုတော့တွန်းတဲ့ပန်းတိုင်ကအားမရှိဘူးမလုတ်ချင်ဘူးလေဖခင်ကတွန်းသွားတာနာယောနာလို့လေတွန်းသွားရင်တွန်းသွားနဲ့မလုတ်ချင်ဘူးလေနားလေလားဆိုတော့နောက်တစ်ခုကဆွဲတာနားလေအဲ့ပန်းတိုင်ကပမာပီတပီလုံးเนาะခွတ်တော်အလေးရရမယ်ပမာပီတပီလုံးအိမ်တိုင်းအိမ်တိုင်းကြားမှာရမယ်ချမ်းသာရမယ်အကျွေးကြည်ရမယ်အိမ်တိုင်းအိမ်တိုင်းပျော်ရွှင်မှုတိုးပွားရမယ်ချစ်ချင်းမေတ္တာတိုးပွားရမယ်เนาะယေရှုရဲ့အလင်းအားလုံးတည်ရမယ်เนาะဒါဟာကျွန်တော်ရဲ့ပန်းတိုင်ကျွန်တော်ကိုဆွဲတဲ့ပန်းတိုင်เนาะသူနဲ့ပန်းတိုင်မဟုတ်เนาะဘယ်သူမှကျွန်တော်လာမသူမှုကျွန်တော်ကိုဆွဲတဲ့အရာရှိတယ်နံပါတ်1ကပါယုံကြည်ခြင်းနဲ့တွားเนาะအခနဲ့မတွားနဲ့နံပါတ်3တစ်ချက်ကအမြဲတမ်းကိုယ့်ကိုယ်မေးပါလေငါပါကြောင့် why ပါကြောင့်ငါတာလုပ်တယ်လေပါကြောင့်ဒီနေရာငါရောက်တယ်လေပါကြောင့်ငါဒီမှာနေတယ်လေအလုပ်လို့ပတ်စံရဖို့ပဲပတ်စံရပြီးဘာလို့အောင်လဲနားလေအမြဲတမ်းကိုယ့်ကိုယ်မေးကျွန်တော်ပြောပြမယ်เนาะကျွန်တော်အမြဲတမ်းကိုယ့်ကိုယ်မေးတယ်ငါဘာလို့ဒီနေရာနေလဲပါကြောင့်လာနေတယ်လေဘာအတွက်လဲပြီးဘာလို့အောင်မလဲဟုတ်တယ်မလားပါကြောင့်ငါလိုင်းပေါ်တက်လာလေ why မေးကိုယ့်ကိုယ်မေးမေးလိုက်လေအတိတ်ပဲမရှိတဲ့အရာတွေပေါ်လာတယ်အတိတ်ပဲရှိတဲ့အရာပေါ်လာတယ်ဟုတ်တယ်နော်ဒါကြောင့်ကျွန်တော်ဒီခီးဘာကြောင့်သွားမလဲဒီအလုပ်ဘာကြောင့်လုပ်မလဲအမြဲတမ်းမေးနဲ့ကိုယ့်အတက်တာထဲမှာအကျိုးမရှိတဲ့အရာတွေပြစ်လာမယ်အနော်တန်ဖိုးမရှိတဲ့အရာတွေအရေးမကြီးတဲ့အကုန်လုံးပေါ်လာမယ်အရေးကြီးတဲ့အရာတွေကိုစိုက်ဆိုင်မဲ့မဲ့တူသွားမှာဟုတ်တယ်နော်ဆိုတော့ဘာကြောင့်လဲဘာကြောင့်ဒီလိုအလင်းပေးနေတာလဲနော်ဘာကြောင့်ဒီနေရာမှာနေရတယ်ဘာကြောင့်ဒီရက်ကွက်မှာနေရတယ်ဘာကြောင့်ဒီအိမ်မှာနေရတယ်ဘာအတွက်လဲပတ်ဆိုင်ကြီးပဲလားဆိုတော့ဒီပတ်ဆိုင်ကတင်းကို block လုပ်လိုက်တာဖြစ်တယ်နော်ဆိုတော့ဘာပဲလုပ်လို့ကိုပတ်ဆိုင်ဝန်ဆိုင်ရေးအတွက်အဆင်ပြေဖို့ပဲမလုပ်နိုင်โอเคနော်ပတ်ဆိုင်ရတာတဲ့ပူပြီးမြင့်မြတ်တဲ့အလုပ်ကျွန်တော်လုပ်လို့နားနေလားအခုကျွန်တော်စာဝန်ကြီးရတယ်ဘာမှပူဆရာမလို့โอเคနော်ကျွန်တော်အလုပ်လုပ်ကပတ်ဆိုင်ထက်မြင့်မြတ်တဲ့ယူပါယုံကြီးကြီးကျွန်တော်ထားပြီးမှပမာပီတပီလို့เนาะကပားပြောင်းလဲဖို့မပြောနဲ့ပမာပီပြောင်းလဲအောင်ရင်လို့เนาะကျွန်တော်ကိုဖခင်ကပမာပီမှာမွေးထားတယ်မြန်မာစကားပြောထားခိုင်းတယ်ဒါဟာကျွန်တော်မြန်မာပြည်လူမျိုးအတွက်ဖြစ်တယ်လို့ကျွန်တော်ယုံကြည်တယ်ဒါကြောင့်မို့မြန်မာလူမျိုးအရောက်တိုင်းအလင်းရရမယ်เนาะโอเคเนาะဒါဆိုဒီဘတော်မှာအာမကုန်ဘူးကျွန်တော်ပြောပြမယ်เนาะကောင်းကြီးခံစားတဲ့အမျိုးဖြစ်တယ်เนาะဒီနေ့ကျွန်တော်ဟာအရင်ကောင်းကြီးနဲ့ပြည့်ရှံတဲ့အမျိုးဖြစ်တယ်เนาะအော်ကျွန်တော်ပြောပြမယ်เนาะဒီပတ်စံရှိတဲ့ကြာမရေးမကောင်းဆင်းရဲတာโอเคเนาะပတ်ဆံရှိတယ်မပျော်ရွှင်နိုင်ဘူးစင်ရဲတာပတ်ဆံရှိတယ်ဟိုမတွားနိုင်ဘူးဒီမတွားနိုင်ဘူးတွားမလည်နိုင်ဘူးစင်ရဲတာနားလည်လားပတ်ဆံရှိတယ်မစားနိုင်ဘူးစင်ရဲတာဟုတ်တယ်မလားဟုတ်တယ်နော်ဆိုတော့ချမ်းသာတယ်ဆိုတော့ပတ်ဆံချမ်းသာလို့ပြောတာမဟုတ်ဘူးဆိုတော့ချမ်းသာခြင်းဆိုတာကတင်ကြမှာကြမှာလေးမှာလည်းချမ်းသာရမယ်ပျော်ရွှင်မှုမှာလည်းချမ်းသာရမယ်အတိုင်းပွဲမှာလည်းချမ်းသာရမယ်ချစ်ချင်းမေတ္တာမှာလည်းချမ်းသာရမယ်ဟုတ်တယ်နော်တင်ပတ်ဆံရှိတယ်သူများကိုမချစ်ဘူးစင်ရဲတာโอเคနော်တင်ပတ်ဆံရှိတယ်မစားနိုင်ဘူးစင်ရဲတာဟုတ်တယ်နော်ဆိုတော့ဒီနေ့ကြွယ်ဝချမ်းသာခြင်းဆိုတာကပတ်စံမြင်းများစုနိုင်တာမဟုတ်ဘူးเนาะကြွယ်ဝချမ်းသာခြင်းဆိုတာကတင်ကြမှာရမယ်ပျော်ရွှင်ရမယ်ကိုလှုပ်ချင်တာလည်းလှုပ်ရသွားချင်တဲ့နေရာလည်းသွားရမယ်စားချင်တဲ့အစားအစာလည်းစားရမယ်ပေါင်းချင်တဲ့လူလည်းပေါင်းလို့ရတယ်เนาะအဲ့ဒါကတင်ရဲ့စိတ်မတော်ချမ်းသာခြင်းเนาะโอเคเนาะယေရှုအရောက်တိုင်းကိုချစ်တယ်เนาะကြားလားစိတ်တက်မကြနဲ့เนาะစိတ်အားအကျွေးပြဿနာအိမ်ထောင်ရေးပြဿနာဘာပြဿနာမှကောင်းထင်မထားနဲ့အကုန်ပြစ်ချလိုက်เนาะယေရှုတင်နာမှာရှိတယ်เนาะတင်ကအမြဲတမ်းချစ်တယ်เนาะโอเคเนาะบ๊ายบายเยชูอยากตั้งโกฉิเด